ရခိုင်ဒုက္ခသည်တသိန်းကျော်ကိုမိုးမကြမီနေရာချထားပေးပြီးဖြစ်တယ်လို့နဇက်ရေးရဝန်ကြီးဌာနကလွှတ်တော်မှာတင်ပြသွားပါတယ်။ဥနေဖြုံးရဲ့သတင်းမှာရှုစားနိုင်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်အတွင်းယာယီနေရာချထားရင်းနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းကော်မတီအနေနဲ့တတန်းရားတွေနဲ့လုံခြုံရေးအရာတွေစောင့်လုပ်ပြီးရခိုင်တိုင်းဒေသအိမ်ဆောင်စု1480လူဦးရေ6459ဦးဘင်္ဂလီဒုက္ခသည်အိမ်ဆောင်စု18435စုလူဦးရေ13335ဦးကို2013ခုနှစ်မိုးမကြခင်မှာနေရာချထားပေးခဲ့တယ်လို့အော်တိုဘာလာတရက်နေ့ပြည်အောင်စုလွတ်တော်မှာရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဗန်းဆောင်မဟာဗျူဟာစီမံကိန်းလုပ်ငန်းစီမံချက်နဲ့ပတ်သက်ပြီးနေဆက်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်တရအောင်ချက်ကလာရောက်ရှင်းလင်းပြောကြားခဲ့ပါတယ်။ဒေသတွင်းယာယီနေရာချထားရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းကော်မတီအနေနဲ့ဒုက္ခသည်များတွင်ကေတန်လျာ2412လုံးလုံခြုံရေးအရာ1342လုံးပြည်စည်းအောင်စောက်ပေးခဲ့ပါတယ်။ဆောင်ရွက်ပြီးတဲ့တဲတန်းရများနဲ့ဒုံကြီးအေရာများတွင်ရခိုင်တိုင်းသားအိမ်တော်စု1480လူရေ6459ဦးဘင်္ဂလီဒုက္ခသည်အိမ်တော်စု18435ဦးလူရေ34335ဦးတို့2013ခုနှစ်မိုးမကြမီမှာနေရာချထားပြီးခဲ့ပါတယ်ပစုံဝါဗျူဟာရေးဆွဲရေးကော်မတီအနေနဲ့ရေရှည်ဆောင်ရွက်သွားရမယ့်ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးပစုံဝါဗျူဟာစီမံကိန်းလုပ်ငန်းစီမံချက်ကိုရေးဆွဲပြီးဖြစ်တယ်လို့ပြောပါရယ်။နမ်းမြကြောင့်လုံခြုံရေးအတွက်တမတော်ကြီးကလိုအပ်တယ်လို့ကဲလဲနိုင်ရေးအတွက်ဘင်္ဂလားဒေ့ရှ်နဲ့ညှိနှိုင်းနေတယ်လို့သိရပါရယ်။နမ်းမြကြောင့်နဲ့မိကြောင့်များလုံခြုံရေးအတွက်တမတော်ကြီးမှလိုအပ်တယ်လို့ကဲလဲနိုင်ရေးအတွက်ဘင်္ဂလားဒေ့ရှ်နဲ့ကြိုတင်ညှိနှိုင်းဆောင်ရွက်သွားမှာဖြစ်ပါရယ်။နေရာချထားရေးနဲ့ပြည်လဲထူထောင်ရေးစီမံချက်ဟာပြည်ထောင်စုအစိုးရရဲ့အစီအမံနဲ့တက်ဆိုင်ရာလုပ်ငန်းကော်မတီတွေနဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့တို့ပူးပေါင်းဆောင်ရွက်သွားရမယ့်စီမံချက်ဖြစ်ပြီးတစ်ဖက်လူအဖွဲ့အစည်းတွေနဲ့ဆွေးနွေးညှိနှိုင်းနေတယ်လို့သဘောတူလက်ခံပြီးပူးပေါင်းဆောင်ရွက်သွားရင်အကောင့်တွေပေါ်သွားနိုင်မှာဖြစ်ပေမဲ့ပူးပေါင်းဆောင်ရွက်မှုမရှိရင်အချိန်ကြာမြင့်သွားနိုင်တယ်လို့ဒုတိယဝန်ကြီးကပြောပါတယ်ကျွန်တော်ညွှန်ပြဝင်ပါ